မြန်မာနိုင်ငံအင်ချယ်မြေဝန်ဆောင်မှုအသင်းကနေအင်ချယ်မြေဝန်ဆောင်မှုဆိုင်ရာပညာရပ်တွေတင်ကြားပေးတဲ့သုံးရကြာသင်တန်းကိုအောက်တိုဘာလနောက်ဆုံးအပတ်မှာဖွင့်လှစ်သွားမှာဖြစ်တယ်လို့အင်ချယ်မြေဝန်ဆောင်မှုအသင်းကနေသိရပါဗျ။အခုဖွင့်လှစ်တဲ့သင်တန်းဟာ21ချိန်မြောက်ဖွင့်လှစ်တာဖြစ်ပြီးအင်ချယ်မြေဝန်ဆောင်မှုအသင်းရဲ့အသင်းဝင်တွေသာတက်ရောက်နိုင်မှာဖြစ်တယ်လို့သိရပါဗျ။သင်တန်းကသုံးရကြာသင်တန်းဖြစ်ပြီးအင်ချယ်မြေဆိုင်ရာဘာသာရပ်၈ခုကိုတင်ကြားပေးမှာဖြစ်ပါတယ်။အဲ့ဒီသင်တန်းမှာဥပဒေနဲ့ပတ်သက်တာတွေအဓိကသင်ပေးတာဖြစ်ပြီးစာချုပ်ချုပ်ပုံ၊ဒစိကောင်းကပ်ပုံ၊စာရာတွေအပြင်ဈေးကွက်ရှာဖွေတက်ဖို့ပါတင်ကြားပေးတာဖြစ်တယ်လို့အင်ချယ်မြေဝင်ဆောင်မှုအသင်းမှာအထွေထွေအတွင်ရည်မှုဒေါ်မို့မို့အောင်ကပြောပါတယ်တချို့ကြတော့လဲတက်တယ်လို့တော့ပြောတာပေါ့နော်အန်ဒီတို့လဲဒီသင်တန်းကိုကိုယ်တိုင်တက်ခဲ့တာပါအမတ်စင်တင်မှာဒီသင်တန်းမှာလောက်ခဲ့ရတယ်ဆိုပေမဲ့ဥက္ကရာအတွင်ရည်မှုကစပြီးတော့ဒီသင်တန်းမှာအားလုံးအကုန်လုံးတက်ခဲ့ကြတာပါအမတ်စင်တင်မှာဆိုလဲအန်ဒီတို့တက်ခဲ့တယ်အဓိကကတော့အင်ချယ်မြေလောက်တဲ့လူကတက်ပြီးတာလည်းရှိမယ်မတက်တာတွေလည်းရှိမယ်ပေါ့နော်ဒါပေမဲ့အခြေခံအားဖြင့်တော့ဘယ်လိုလှုပ်ဆောင်ရမလဲစာချုပ်တွေဘယ်လိုချုပ်ရမလဲဒစိကောင်းဘယ်လိုကတ်ရမလဲဧည့်သည်ကိုဘယ်လိုဆက်ဆံရမလဲပေါ့နော်တာဝန်ကိုဘယ်လိုပြီးဆုံးအောင်လုပ်ရမလဲဆိုတဲ့ဟိုအချက်အလက်တွေပေါ့နော်အဲအဲ့လိုမျိုးအချက်အလက်တွေဖြစ်အောင်လို့တော့ဒီလို16နိုင်ကြာတဲ့သင်တန်းပေးလိုက်တာပါ။သုံးရက်သင်တန်းပြီးတဲ့အခါမှာတော့သင်တန်းစဉ်လက်မှတ်နဲ့အသင်းဝင်စမတ်ကတ်တွေကိုအဆင့်3ဆင့်ခွဲပြီးကျွမ်းကျင်မှုအဆင့်အလိုက်ကာကြီးအဆင့်မှာတော့ဝယ်ရောက်လုပ်တဲ့သူကုမ္ပဏီပိုင်ရှင်လုပ်ငန်းရှင်တွေနဲ့အင်ချယ်မြေလုပ်တဲ့လုပ်ငန်းရှင်တွေပါဝင်ပါတယ်။ခါခွေအဆင့်မှာစိုင်းမုတ်တင်လုပ်တဲ့သူတွေနဲ့အဆုဆက်လုပ်တဲ့သူတွေကားငယ်အဆင့်ကိုတော့တဦးတယောက်တည်းလုပ်တဲ့သူတွေအတွက်ဆိုပြီးအဆင့်ဆင့်ထုတ်ပေးတာဖြစ်တယ်လို့သိရပါတယ်။အခုလိုအဆင့်သတ်မှတ်ထုတ်ပေးတာဟာအရေးအချင်းပြေးသွားတဲ့သူတွေဖြစ်အောင်16နိုင်ကြီးကြာတင်ကြပေးပြီးမှသတ်မှတ်ထားတဲ့စမတ်ကတ်တွေကိုထုတ်ပေးတာဖြစ်တယ်လို့ဒေါ်မိုးမအောင်ကပြောပါတယ်။ထုတ်ပေးတယ်ဒီလိုပေါ်ပေါ်လောလောမျိုးမဟုတ်ဘဲနဲ့အရေးချင်းတစ်ခုတော့ပြေးသွားတဲ့ဟာမျိုးဖြစ်အောင်16နိုင်ကြီးကြတဲ့နဲ့ဒီဝန်ကြီးကိုပေးတာပါအဲဒီလိုနောက်ပိုင်းမှဆိုရင်လည်းဒီတက်စူးစမ်းထားပါတယ်လိုင်စင်တွေရရှိမယ်ဥပဒေတွေထွက်လာမယ်လိုင်စင်တွေရရှိမယ်ဆိုရင်အဲဒီတို့အကောင်းဆုံးကျောင်းနေနဲ့ပူပေါင်းပြီးတော့မှအဲဒီတို့ဒီပလိုမာသင်တန်းနေဟာလာသူ့အဆင့်နဲ့ပေါ့အဲဒီတို့မြန်မာနိုင်ငံအဆင့်မှာမြန်မာညီမြန်မာဟန်မြန်မာမူနဲ့ကာကြီးအဆင့်ခါခွေအဆင့်ခန်းငယ်အဆင့်ဆိုတဲ့အဆင့်တွေလိုက်ကိုခွဲသွားပြီးအဲဒီတို့သင်တန်းတွေထပ်ပြီးပြီးတော့မှတခါအဆင့်ပြင်းမှုတဲ့အဲဒီတို့ရည်ရွယ်ချက်တွေရှိပါတယ်သင်တန်းသားဦးရေကို100ကနေ120ကျားအထိတက်မှတ်ထားပြီးနေပြီးတော့အပါဝင်ပြည်နယ်နဲ့တိုင်း15ခုမှာလည်းသင်တန်းတွေဇက်တိုက်ပေးနေတယ်လို့သိရပါဗျ။ဒီတရင်ကို Central News Bureau ကစိုးစိုးယူကပေးပို့တာဖြစ်ပြီးကျွန်မအေးလင်းကတင်ဆက်တာပါ။